อารมณ์ไม่มิงลาบ่ซะแลนซะจนดิอี้เจ๊ๆนี่แต่ๆลุงเหลือเดียวบ่จนเนี่ยอปองตินนี่เนี่ยเปลี่ยนชินไปแล้วตะชินเล็กเนี่ยเปปั๊บสู่เลยลุงเหลือเดียวไปဖြစ်ပါတယ်ကျွန်တော်ဂိမ်းစော်တာကိုပဲနေသက်ပြီးတော့အပေါင်းတင်နေတဲ့အတူတူပြောပါတာကိုပဲမမောတဲ့လူတယောက်ပါအနာသိမိကာလမှာကျွန်တော်စီကိုမြန်မြန်နဲ့မောင်စော်ရောက်ရှိလာတယ်သူတို့နဲ့အတူတူပြည်တယ်တဲ့ဝင်မှုပြောပါတယ်အဲ့လိုနေပဲကျွန်တော်ပ